သာသနာတော်နှစ်2558ခုနှစ်ကောဇာတက္ကရာ1389ခုနှစ်ဥဒုခိမန္တຫນွေဥဒုຫນွေကာလကဆုံလဇန်15ရက်ကဆုံလပြည့်ဗုဒ္ဓနေ့မှာဆင်းရင်ကျင့်ပတဲ့ဓမ္မသဘင်တရားအလူပွဲကြီးရန်ကုန်တိုင်းရန်ကုန်မြို့တမွေမြို့နယ်အရှိမြင်းတိုင်ကွင်းလမ်းအမှတ်51ဘီရွှေထွတ်တယ်ရွှေထွတ်တယ်မှာဆင်းရင်ကျင့်ပတဲ့ဓမ္မဒါနတရားအလူအမတဒါနအမြိုက်နိဗ္ဗာန်အလူပွဲယနေ့တရားပွဲမတ်ဒီအလူရှင်တွေကပြည်ဒီဦးနဲ့ဣန္ဒရာကျော်စင်တို့သမီးလေးပြည်သုဒ္ဓရာနဲ့မိသားစုတို့ကမတ်ဒီလူတန်းလို့သူတို့ကလည်းပဲတနိုင်ငံလုံးကသူတို့ရဲ့ကျေးဇူးရှင်နေသူတို့ပြုစုဆောင်ရှောက်ခဲ့တဲ့ကျေးဇူးတွေကိုပြန်ပြီးတော့တုံ့ပြန်တော့အဖြစ်တရားအလူပြန်ပေးလူလို့နောက်စကိုင်းနဲ့ရုပ်တံမိသားစုကလည်းဓမ္မဒါနတရားအလူMNTV ရွှေ FM Channel 9တို့ကလည်းလူတန်းလို့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမျက်နှုတ်တရားကိုတံမိုးထားလေးရှိကြတဲ့သူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်တဲ့ဓမ္မဒါနတရားအလူအမတဒါနအမြိုက်နိဗ္ဗာန်အလူပွဲကြီး၌ခေါ်ကြအပ်တော်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ9ရက်တို့တွင်အင်္ဂုတ္တရနိကေပင်စကနိဗ္ဗာန်ပါဠိတော်အထာကထာပထမပဏာတကမုံနရာဇဝတ်မာလာတဲ့ဓနသုတ်တံတရားတော်တဲ့မြန်မာလိုအမိပေးရင်တော့ကိုဘဝကိုကြည်နှက်မိပါတယ်လို့အမိပေးပြီးတော့ဟောကြနာကြရအောင်ကိုဘဝကိုကြည်နှက်မိပါတယ်တဲ့ဒီတရားတော်မြတ်ကြီးကဘုန်းတော်ကြီးမြတ်စွာဘုရားခွန်ကြားတော်မူခဲ့တဲ့တရားအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတယ်ဒီတရားတော်မှာမဟုတ်ပါဘူးဘုန်းတော်ကြီးမြတ်စွာဘုရားနှုတ်တော်အတွက်တရားစကားတိုင်းဓမ္မခန္ဓာပေါင်း7400လုံးအလွန်တန်ဖိုးကြီးအကျိုးကြီးကျေးဇူးများဒီလောက်တန်ဖိုးကြီးအကျိုးကြီးကျေးဇူးများတဲ့တရားတော်တွေကိုသံဃာတော်မြတ်ပေါင်းအရှင်ကောင်းတွေကမပြောင်းမပြတ်အောင်ရွတ်ဆောင်တော်မူဒါကြောင့်တရားတော်ကိုမဟောသိမီမနာသိမီမှာဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုဏ်ကျေးဇူးတွေကိုမိမိတို့ဥထိတ်မှပန်းစင်ပြီးတော့တရားခေါ်သူတရားနာသူပရိသတ်အပေါင်းသူတော်ကောင်းတို့ကတရားပိုင်ရှင်အစစ်ဖြစ်တော်မူသောအစိမ့်တရားသုံးလောကထောထားတပ္ပညုဘုရားရှင်ကိုရောမြတ်ကြီးအားနမောတတအစချီတဲ့မဟာဗနာမဘုရားရှိခိုးကြီးနဲ့3ချိန်3ခေါက်ယူသည်လေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသာနမောတတဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓံသာသာဓုသာဓုသာဓုပင်စီမဏိဘိက္ခဝေဒနာနိကတမဏိပင်စာသတ္တဒနံသီလဒနံသုဒ္ဓဒနံသာဂဒနံပညာဒနံဘုန်းတော်ကြီးမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဒီလိုနဲ့ဏိဒံစာတာပေါ့ပင်စီမဏိဘိက္ခဝေဒနာနိလောကမှာဒနစီဝါဥစ္စာဆိုတာ5မျိုးရှိတယ်ဒီတရားတော်ရဲ့နာမည်လေးမြန်မာလိုပေးလိုက်တာကိုကိုဘဝကိုကျင့်တတ်ပါတယ်တဲ့လောကမှာကိုဘဝကိုကျင့်တတ်တဲ့သူနဲ့မကျင့်တတ်တဲ့သူနဲ့ဘယ်သူများမကျင့်တတ်တဲ့သူများအဲ့ဒါမြတ်တို့တရားရွေးတာခေါင်းစဉ်ရွေးတာမှားသွားပြီကိုဘဝကိုကျင့်နေမိပါတယ်တဲ့တကယ်တမ်းကျတော့အသက်50 60 90ဟောအသက်နဲ့ပိုင်းပြောရင်ကြီးတဲ့သူတွေပြောတယ်ဖြစ်အောင်မယ်
တခါတလေကိုဘဝကိုစဉ်းစားကြည့်တဲ့အခါမှာအသက်အရွယ်ရလာလို့စဉ်းစားကြည့်ငါဘဝရင်ကအဓိပ္ပာယ်ရှိခဲ့ရဲ့လားငါဘဝရင်ကတန်ဖိုးရှိရဲ့လားကိုနေခဲ့ရတဲ့ဘဝတတန်းတစ်လျှောက်လုံးမှာအဓိပ္ပာယ်ရှိတာဒီလောက်ခဲ့ပြောခဲ့ကြံစီခဲ့မှတန်ဖိုးရှိတာဒီလောက်ခဲ့ပြောခဲ့ကြံစီခဲ့မှအဲ့ဒီကြမှာကိုဘဝကိုအကြောင်းကိုပြန်တွေးတော့ကိုဘဝကိုဘာဖြစ်မှာကျင့်တတ်မှာပေါ့ဟုတ်လားကျင့်တတ်တဲ့သူနဲ့မကျင့်တတ်တဲ့သူဘယ်သူများဟမ်မကျင့်တတ်တဲ့လူပါများပိစိမဏိဘိက္ခဝေဒနာနိတဏဆိုတဲ့တဏရဲ့အဓိပ္ပာယ်ဖွင့်ရတာကမြန်မာပြန်ရတာတော်တော်ခဲရင်နေကိုဘဝကိုကျင့်တတ်နေတဲ့သူတွေရှိပါတယ်တဲ့လောကမှာကိုဘဝကိုကျင့်တတ်နေုံနဲ့မကဘူးကိုဘဝကိုကျင့်တတ်နေတဲ့သူတွေဟာကိုသားစဉ်မြည်ဆက်လေကိုသားတွေလည်းသူ့ဘဝသူကျင့်တတ်အောင်ကိုသမီးတွေလည်းသူ့ဘဝသူကျင့်တတ်အောင်ကိုမြည်တွေလည်းသူ့ဘဝသူကျင့်တတ်အောင်လုပ်ပေးခြင်းစိတ်ရှိလားကိုကိုယ်တိုင်ကိုဘဝကျင့်တတ်နေတဏံတင်ညာယတောကိတ္တိဒုက္ခမေတ္တိဝတ္တိဒါတော့တခြားသုတ်တန်ကစာလေးစကလုံးလေးဘုရားစကားလေးကိုကောက်ယူလိုက်တဏတင်ညာယတောကိတ္တိဒုက္ခလူဘဝမှာဘသူဒီကိုဘဝကိုကျင့်တတ်နေလဲဆိုတော့များသောအားဖြင့်ကဒနာငွေရှိရင်ကျင့်တတ်တယ်ကိုဘဝကိုတချို့သောပုဂ္ဂိုလ်တွေကငွေရှိရင်ဘာဖြစ်လဲကျင့်တတ်တယ်ငွေချမ်းသာတာနဲ့မချမ်းသာတာနဲ့ဘယ်ဟာကောင်းချမ်းသာကြပါစေကုန်တည်းဟုတ်လားချမ်းသာရောလားဟာဘယ်နဲ့စူပြီးတဲ့ဘုန်းကြီးနာမည်ပြတ်တာမချမ်းသာငွေရှိရင်ကိုဘဝကိုဘာဖြစ်လဲကျင့်တတ်နေကြတဲ့တချို့ကတဏ္ဍဉ္ဉယတောကိတ္တိဒုက္ခမေတ္တိဝတ္တိတချို့ကငွေရှိလို့ကိုဘဝကိုကျင့်တတ်ကြသလိုတဲ့ဉာဏ်စားစရာတောက်စရာဝတ်စရာနေစရာအသုံးအဆောင်တွေပြည့်စုံနေရင်လေကိုဘဝကိုဘာဖြစ်နေလဲကျင့်တတ်နေတယ်ပစ္စည်းဥစ္စာရှိရင်ကျင့်တတ်တယ်ပစ္စည်းဥစ္စာမရှိရင်မကျင့်တတ်ဘူးလူတွေဟာကိုဘဝကိုကျင့်တတ်ဖို့ရအတွက်တိငွေပြည့်စုံအောင်ရှာကြနေ့အသုံးဆောင်ပစ္စည်းတွေပြည့်စုံအောင်ရှာကြတယ်ကိုဘဝကိုကျင့်တတ်အောင်ဒါတွေနဲ့ဖြည့်ကြရတာဒနာဒီညရတော့ချွေရံပရိသတ်များလိုက်တာတပည့်တစ်ပတ်နေပေါ်လိုက်တာကိုကိုဝိုင်းဝန်းရန်နေမဲ့ပရိသတ်တွေအပေါင်းအသင်းတွေမိတ်ဆွေတငယ်ချင်းတွေအိုးပြည့်စုံနေရင်ကိုဘဝကိုဘာဖြစ်ကျင့်တတ်ဘယ်နှမျိုးရှိသွား၃မျိုးငွေရဲ့အသုံးဆောင်ရဲ့ပရိသတ်ရဲ့ပရိသတ်များတာကြိုက်လားနဲတာကြိုက်လားဒီလားပရိသတ်များများနဲ့နေခြင်းလားတကောင်ကျွတ်လို့ပြောတော့မကောင်းပါဘူးနော်ပရိသတ်များများနဲ့နေခြင်းလားတယောက်တည်းနေခြင်းလားပရိသတ်များများနဲ့နေရတဲ့သူရဲ့တယောက်တည်းနေရတဲ့သူရဲ့ကိုရှင်းကြည့်လိုက်ရင်ဘသူကကိုယ့်ဘဝကိုကျင့်တတ်လဲပရိသတ်များရင်ကျင့်တတ်တဲ့မလုံးနဲ့ရှောင်းနေရတာနဲ့ကိုတယောက်တည်းနေရတဲ့ဒါကျင့်တတ်တယ်လို့လည်းသွားမပြောနဲ့တချို့တယောက်တည်းနေတဲ့သူတွေမရှိဘူးလားရှိတယ်ဆိုတော့အပြိုကြီးလူပြိုကြီးတွေပြောတာမဟုတ်ငွေရှိရင်ကိုဘဝကိုကျင့်တတ်တဲ့သူတွေရှိသည်အသုံးဆောင်ပြည့်စုံရင်ကိုဘဝကိုကျင့်တတ်တဲ့သူတွေရှိသည်ပရိသတ်တွေပေါ်များရင်လည်းပဲကိုကျင့်တတ်တဲ့သူရှိသည်ဓနဒေညယတောကိတ္တိဆိုတာနာမည်ကြီးတာကြော်စောတာဂုံတရင်ကြော်စောတာကိုယ်နာမည်ကြီးနေရင်ကိုပဲကိုဘဝကိုဘာဖြစ်နေလဲကျင့်တတ်နေတယ်တဲ့ကိုဘဝကိုကျင့်တတ်ဖို့ရအတွက်လူပြည်ဌာနလူလောကလူအတိုင်းဝိုင်းမှာဒီ၅မျိုးကိုအဓိကထားနေကြသည်ငွေအသုံးဆောင်ပရိသတ်နာမည်ကြီးတာတဏ္ဍဉ္ဉယတောကိတ္တိဒုက္ခမေတ္တိဝတ္တိဒုက္ခလူချမ်းသာစိတ်ချမ်းသာတာကိုဘဝကိုချမ်းသာတာလူချမ်းသာအောင်နေရရင်လည်းကျင့်တတ်နေတယ်စိတ်ချမ်းသာအောင်နေရရင်လည်းကျင့်တတ်နေတယ်တဲ့လူဘဝမှာကိုဘဝကိုကျင့်တတ်တဲ့သူရှိတယ်လို့မကျင့်တတ်တဲ့သူလည်းရှိတာပဲရှိတာ
Badugo, Lanyo Toby, Elo Hora, Mubura, Muromobahu, the Mediana, the Kuku, Bianji, Guy, Kuwago, Chinada, Lesi de Machina, Lesi de Mumesi, she. Those on PC, she, machine, Preda, she, machine, Name, G, machine. Chana, Machanda, Ediboma, Moody, Biro, Chinada, Machinata, Guava. Kubuago, Luran, China, on Kubuago, Saudi Yabari, Davi Melo, a day you and Nazi, Chelsea, Conase, Yama, Kubuago, John Kubian, Senzalo, Machinato of Pinide, so ye, Piampiambo, Loerilla. A day Jima Kubuago, Pianchiamala, Negria Giamala. Aloido, Piamiama Bione. Jima Kubuago, Gina, La Pianjimesa, Negria Giamesora, Bay, you a Laugaro. Lizela, Nerilla, Donzela, Nase, Sene, Libedua. Pinaini, Kubuago Gina on Negrega, did a chingrea, Kubuago Gina on Palula, Menesura, Libio Bigina. Hold no, Miado in Kubuago, Machina Jana Miare. Me and a Pima Mubon through. Kuwago machine and the Coco Abimila, Dumia Abimila. Capianaro. Kuwago machine and the Coco Bibo, Penadumia Abimilam. We come Mabizo Musoing, go be. Go the Madura Mamede so in Biode, go the Vida Gamadi so Biode, Damuso Biotins, they did the Kubola. Muidonga Sensei Muilara, a Bimohu. Hola. Muidonga Sensei Muilara, a Bimo Mahobu. The Ma Sensei the Vale, a bit. Tunari Lubita Lulonga Machana on Shadon Nayadane, Kuga Sensei the Kuga a Bibo. Hola. Muidonga, we Machida, the Ganing, we Machida, Nebea, a bit. Muidonga Baduma, we Bamala. Muidonga, go sing Miba Sinsiye, go Yowie, Miba go Abimina Mumloban. Go Abimina Mumlobani, the great danger of Muigeria Chana La Ludiama. Mashibu, Chusa in Chusa in Nebe. At that Gonsolo, a Chindan Gonsone, Kama, Chananda Gonsomo Yejira. Chananda Magonsomu singing Muebiroma, the Rama Abie. Palodoso, Mui Meluria Biovili, Bahama Lematago, Bahama Lematago. Go Pielo, Muera, go Pielo, Muera. A dose on PC, Muigerega, Baduma, Lena Sobi Bama, Bamala. Muila Donga, a dose on PC, Machido Leve, Nire Hashi on Josame. Muila Donga, Bama Bamalara, Bimbo Budabawa. Nire Hashi on Josayadi, the Nan, Muileshi on Josayadi. Dinya, a dose on the Shi on Josayadi. You don't break the Leshi on Josayadi. Condarin Nameji on the Josayadi. Chana on the Josayadi. Eddie Namio Lubima Shini. Go Dandama, go see my Bizoni, go Wago. China needed. A dicker Roque, Jayan Hodes, so we melo Lunale on Bioye, Mui Yimiji Rajira. We see the Nemeshida Nebehago. We see the Nemeshida Nebehaga, Coluchina Lodoya. Taufobo, Savobo, Lujin Daniel Madison, women she will do Yamaro. Didiado go passing Goromia di Horo Muresona. Could be doing Widow, Bisi Osado, Adon Sono, Shima, Kubu and Damoshi de Damajade. Kubu Gucina de Locanzaya de Durima. Sagabone to Kubiojin. Sagabone Shiva de Ho Bombino Lula Shiva. Lunga de Yao, Chindano, you are Segongli Shi. Dame tu ya du yaga tanga de loksa ya de ya ywa so do tanga de loksa
The Kuroshi, the sick only they see the Dangade looks at us. Do a Namia and Napan, a bike on Piet the Bo. Computer Dribula. Lay take on it to look like way and so jam. A computer. Do young Napan, Mamine, to meet. Do Mamita name she. See why you let her Piet la de Bongari Miro. Then do not computer neane, do not Piet neanero. But do. The message on she dog. Tonya is on piano and Leary side. Yala then is a Nimia young Bubu Tabro. Ooh, Piabia. Yago Tema do Liza allow the Bogo they go like Bido. Hands are beatable. Pabide. Na bide Surabaluda. Hands are. Do the Najin, Nama Mide do Rule Balole. Hands are beating. Namushi Dabo. Hands are beating. Conjepiara. Conjepia is a Didamuna. Penama, Naboring, Ainalia, Nablu Panlailo, Namida, Guangayara, Guasode, Eddie Ya on Loaded Niga Conjebo. Chesa only beat a valley. His ambiramo. Sigoside, that you are long beating it to you, Babile, his ambir. Odiana needed Durogono, Koda Editanga, the Linia Masoyi, Henza be your nechi Namala, Conje your Piamala. Henza be your nechi Nala, Conje your Piamala. Oh, my Piava would have a Lulila horn. Ibo, Conje Piala done at the Dine, Copansia, or Badua Biora, he read the Unisida. Otiana needed Durogono, Henza Pida Leshidi, Conjepia Leshidi, Miba de Gadami de go, your in Sobiro, the Nam, Wiji, Bidi, Dina, those home Bidi, Miba de Dadami de go, need to do what you will social Niradi. Henza Pida la Conjepia. Huh? Conjepia. Daddy low, daddy low, kind daddy low, pure daddy low, so me manga, a muy gong bima, edama, conjepia record. Your mobile, be young tree, your donza, your pionza, luli de missy on top band, ne, babe beta, and I beta. But the other time, won't anybody see that. Community man looked at one anybody see that. Bala. Laza nera ne miara ne behajai. Matuchu duku midila. Laza nera ne miara ne behajai. Laza sodaga kunjela hinzala. Huh? Oh, kongli, jure dua hinza ne China ni. Jure dua hinza ne China ni rabi. Tekiran jatuh miba di tata migo cie hinza biyong ne. Maya abu balok biyam. Conje. Amui bide soda, Henza be amala, Conje piamala. Miba riga, Dada Migo, Amui beba, Conje piava. Mui be amala, Mui pi on loaded me be amala. There's a wazi doajali. Oh my, gone. E other little pure beachina. Miba let Dada Midigo, Conje piare, a muy beama. A poor pariga let Midigo, Conje piareti, a muy beama. Sayadiga let Davide, Lugidiga let Lumere, Palo beame, Conje piabeame. Sidema de Yahweh, Jembares, Dudi Dari, Juimuide. Sidema won't die, go below one daramo. Go below one daramo. Oh, Gona so you know, Name Dabio, my bonny. Magona so you know, the Gambio in Namete, my bionne. Gona so he hold a holden. A Gongbioro may say, Baloale, Namete, Bogu and Namete. Magongbio may say, Bogu and Name, Temabio. The Miado Absina, Gona Biora, Magona Biora, Behan Name Dabio. Magona Name Dabio, the Bivalio. Okay, I know Bina dying wang up.
Shiga Usong Bido, Gaune Begu, Nyon Doye, now a bang went to Kulu, Malagula Laimala. Eda Biora. They do did not dig a chino social ambilo. Kusaya Wuyadahi. Muidoma Bama Babao. They get answer the Dandu Didaria Kuya Valley. Jesus. Eddie Jesus, Jesus said it and Nene. She got look biaye. No, got Ludile. Look Jamabe. Eda Amuibi recording. Babio Pomono, Jodu Ijiba. Hello. Do live ku Abaya, Pomono, Biore Kama, had the weather the Yahweh look at Janet, the Yahweh Lilo, the Lubioramo. Could you do Jado? Kumatebo do here. Joe do each other, Ayabayo. Joe do each other, do see at Lampia Dora, the Machina Sida. Sida be, do Lampia Dora be, the Mibadi Jesus do Satin and Nevalo Dorale, Piazza Dorabe. Could you hear me help? Shiga, a Gojiriga, a Majiriga, Turu Nayan, Lubia Doye, now Niri Nimari, a Mumi Yula Jumala. A good day up with Chimbades or a Babida. A muy bida. Evan Ligu Gajinada. Evan Ligu Gajinasi Agonga. Kusiga looked at it to the hey, Kubua Gujina desora damn you. The Nandinian Yadoke di Duka made a di wood a di. Hey, we are a Balopole, Kubua Gujinapo. A dose of Gisidi, Bola da Balopo, Kubua Gujinapo, but read that in Yana da Kubua Gujinapo. Name Gila da Gubua Gojinapo, Chanani like da Gubua Gojinapo, we see the Gubua Gojinapo, did I kneel Nero? Gubua Majina Naimu. Eddie Wigo, a don't chabidoma, Eddie Bisi Osago, a don't chabidoma. Eddie Triambri go, Eddie Name Jimugo, Eddie Chana Mudego, Yeni Bu, Biro Gubua go Baloa Mare. Gina on Saudi Yama. Sibare, she the Chana Mema Biogede Dudile, Dodo Abimadine. The children on the Nilo, Siga Aguji Amajiri, Uri Adore, Usone Dudiga, Nilan Piabi looked by no Ludi, Malayula Laila. Edabe. Sodoga Bioge Bibi Naza Bidaye, Hinza Bidaye, Conche Biadaye Bea Yeji. A good Didia Voya Balogale, or my Conche Bian Pidalaco. Piedi Pidala Toro Babi of young Hedonga, Babina Pivita on the Meso, Tanga de Resi, don't be bit hard, bit at the corner. Concepia Biade Miba de Apopa de Gatanda Midi, Mimi Dego, Concepia Be, Heza Bezia Maluro. Piercing Goromia Giga, Ella Damo, Didia Roma. Sozoga Biore Namio, but one Dambo Shide, Kubua go Jinasi and Namio, Biore Namio go Yaya needy beat at it. Bensimani Baker with Danani, Katamani, Bensa. Sozoga Bioge de Kubua go Jina on Ludi Damuta and Namio, Ya on Lopoya, Dracoma, Shibela Kunje. Banelo, me, Katamani, Bensa, Ben Namio, Ni Humuga, that Dana. Taradiade Padele Taradia Soda Yonjimu Kuma Yonjimu Mashi Venedo Kubuago Machina Naimu Kuma Yonjimu Mashi Vene Muya on below Shame Kuma Yonjimu Mashi Vene a dose of Gizzy Bo on below Shame Chuyam Bridamia on below Shame Nemeji on below Shame Chanda on below Shame, a diganga ba yeji da le dadea. Yonjimu. The demands are big with that dana, Tarandia so that Banelo, Piercing Coromia Giga, Kukurai, a made you bit of pea baby. Ida bake away, Ria Dawago, Dimaro Nabanshi Dabo. Bono di Meso Aviaga, Dida Dandiaso, Doda Bandagaga, Naga Yahanda, Ria Boguria the Radia. Akudiana needed Dudi Jaro, Yana Ribala. Anaga Tagadaga Dodaba. Oh,
သောတာပန်တော့မပါဘူးလားသောတာပန်ဖြစ်ခြင်းတို့စကိုင်းလိုက်ခဲ့နော်ပုထုဇဉ်အများတရားနာနေတဲ့အတွက်ကြောင့်မို့ပုထုဇဉ်ရဲ့တရားတရားလေးပါထည့်ပြောမှကောင်းအောင်ပုထုဇဉ်ရဲ့တရားတရားကနေအရိယတရားတရားဖြစ်အောင်ဘယ်တရားတရားလေးလို့မေးရင်စိုးစိုးကလို့ជីវချမ်းသာဖို့၅မျိုးရဖို့ရအတွက်ယုံကြည်မှုလို့တယ်ယုံကြည်မှုက2မျိုးရတနတယတရားရဲ့ကမ္မဖလတရားရဲ့ရတနတယတရားဆိုတာကဖယားကိုကြည်ညိုယုံကြည်ပါသည်တရားကိုကြည်ညိုယုံကြည်ပါသည်သံဃာကိုကြည်ညိုယုံကြည်ပါသည်ဒါကယတနာ3ပါးကိုယုံကြည်တဲ့တရားတရားနောက်ယုံကြည်မှုတစ်မျိုးကြတော့ကမ္မဖလတရားကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ကိုကောင်းတာလုပ်ရင်ကိုကောင်းမှာပဲကိုမကောင်းတာလုပ်ရင်ကိုမကောင်းမှာပဲအဲ့ဒါလေးကိုယုံနေဘာကိုယုံတာလဲနံပါတ်1ကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့ယုံတာကံရဲ့အကျိုးတဘာဝကိုယုံပြီးတော့ကိုယ်တဏ္ဍာမှာကုသိုလ်ကံတွေမရှိဘူးလားအကုသိုလ်တွေလည်းမရှိဘူးလားကုသိုလ်တွေလည်းလုပ်ခဲ့တယ်အကုသိုလ်လည်းလုပ်ခဲ့တယ်ဟေးအစင်မပြေတာဟာဘယ်သူကြောင့်အကုသိုလ်လုပ်ခဲ့တဲ့ကိုကြောင့်အစင်ပြေတာဟာကုသိုလ်လုပ်ခဲ့တဲ့ကိုကြောင့်ဆိုတော့အဲ့ဒီကိုယုံကြည်မှုလေးများရှိရင်သူများအပြစ်မြင်စရာမလိုတော့ဘူးကြီးပွားချမ်းသာတိုးတက်အောင်မြင်သွားတဲ့ပုဂ္ဂိုလ်တွေဘဝမှာကိုယ့်ဘဝကိုတန်ဖိုးရှိနဲ့နေသွားတဲ့ပုဂ္ဂိုလ်တွေကိုယ့်ဘဝကိုကြည်နပ်နေတယ်ဆိုတာဒီသူကိုယ်သူယုံလို့မယုံရင်ဘာမှအောင်မြင်မှုဆိုတာမရှိဘူးနှမျိုးမေးကြည့်ရမှာပါတစ်မျိုးကဘုရားတရားတန်ခါကိုယုံကြည်တာတစ်မျိုးကကံရဲ့အကျိုးကိုယုံကြည်တာအချင်းချုပ်လိုက်ရင်ကံရဲ့အကျိုးကိုယုံကြည်တာကကိုယုံကြည်တာကိုဘာဖြစ်လဲယုံအနုပညာသမားတွေဆိုပိုသိတာနာမို့ကိုမယုံကြည်ပဲနဲ့တော့ဘလို့မှအောင်မြင်မှုမရနိုင်ဘူးနံပါတ်1ဘာအရေးကြီးလဲကိုယုံကြည်ဖို့အရေးကြီးတယ်နံပါတ်2ယုံကြည်တတ်တဲ့ပုဂ္ဂိုလ်ကိုယုံကြည်ဖို့အရေးကြီးသည်ဖယားယုံကြည်တတ်ပါသည်တရားယုံကြည်တတ်ပါသည်သံဃာယုံကြည်တတ်ပါသည်ရတနတယတရားဖယားတရားသံဃာကိုယုံကြည်တတ်သည်အဲ့ဒါလိုပဲမိဘကိုယုံကြည်တတ်သည်ဆရာကိုယုံကြည်တတ်သည်ယုံကြည်တတ်တဲ့ပုဂ္ဂိုလ်ကိုဘာလုပ်ရမလဲယုံကြည်ရမယ်ကိုယ်သားသမီးတွေမှများအဲ့ဒီယုံကြည်မှုရှိသွားရင်ဘလောက်ကြီးဝတ်တိုးတက်လိုက်မလဲလွန်ခဲ့တဲ့19နှစ်လောက်ကယဟန်တက္ကမတွေတိုင်မင်းနေသူတို့သားလေး2ယောက်ရှိတော့သားလေး2ယောက်ကိုအမွေပေးချင်တာဗန်ထဲမှာ300-500စီထည့်ထားချင်တာလွန်ခဲ့တဲ့နှစ်ပေါင်း19နှစ်18နှစ်လောက်ကအဲ့ဒါလမ်းတိုင်နေဦးစင်းနဲ့အဲ့တော့ကတော့ဦးစင်းဤပဲဆိုတော့သူတို့ကဦးစင်းခေါ်တာပေါ့ဦးစင်းနဲ့တပည့်တော်တို့သား2ယောက်နောင်ရီအေးအောင်လို့တယောက်ကို300-500စီဘန်ကိုသူတို့အတွက်ထည့်ပေးထားမယ်ကောင်းမလားဟဲ့ကောင်းမလားဆိုတာဘယ်လိုမေးတာတော့ထည့်ပေးပြီးသူတို့ပေးရကောင်းမလားမပေးရကောင်းမလားပေးဖို့မပေးဖို့ကြတော့တို့ကပြောလို့မရဘူးဝီနည်းရှိပေးမယ့်ဟာပေးလို့ပြောလိုက်တာကောင်းတယ်သူတို့ရမယ့်ဟာမပေးနဲ့ပြောရင်အပြစ်ဖြစ်သွားမယ်အဲ့ဒါကိုတော့မပြောချင်ဘူးဘာရည်ရွယ်ချက်တုံးဘာရည်ရွယ်ချက်တော့သူတို့နောင်ရီအေးအောင်လို့သူတို့ရဲ့နောင်ရီအေးအောင်လို့သူတို့ရဲ့နောင်ရီအေးအောင်လို့ဆိုရင်တော့ပတ်စံပေးတာမပေးတာတဲ့အေးအောင်လုပ်တဲ့နည်းရှိသူတို့ကိုသူတို့ယုံကြည်မှုရှိအောင်သင်ပေးပါသူတို့ကိုသူတို့ယုံကြည်မှုရှိအောင်သင်ပေးပါပတ်စံပေးလိုက်တာနဲ့တပြိုင်နက်300မဟုတ်ပါဘူး3,500 ပဲထားပါသူတို့ကိုသူတို့ယုံကြည်မှုမရှိရင်ဘယ်အလုပ်လုပ်300ဘယ်လောက်ကြာမှာတော့ကွဟုတ်တယ်မဟုတ်လားမိဘတွေကသားသမီးတွေကိုပစ္စည်းဥစ္စာအမွေပေးမပေးနဲ့မပြောလို့ဘာအမွေပေးဖို့အရေးကြီးတာတရားအမွေပေးဖို့အရေးကြီးတာအဖေကကိုယုံကြည်တဲ့အဖေဆိုရင်သားသမီးမှာယုံကြည်မှုမကူလားအမေကကိုယုံကြည်ရင်သားသမီးမှာယုံကြည်မှုကူသည်မိမတွေမှာယုံကြည်မှုကိုယုံကြည်မှုရှိနေရင်သားသမီးတွေစီမှာအဲ့ဒီတတ်တွေကူကုန်တယ်မိဘကအဖေကကိုမယုံကြည်ရင်သားလေးကိုယုံကြည်တဲ့လူမဖြစ်နိုင်အမေကလည်းခေါင်းတကုတ်နဲ့ညီးနေရင်သမီးကလည်း
ကိုယုံကြည်မှုရှိတဲ့သူမဖြစ်နိုင်ဟုတ်လားကဲသားသမီးတွေနောင်ရဲ့စိတ်မအေးချင်ဘူးလားညီတွေရဲ့နောင်ရဲ့စိတ်မအေးစေချင်ဘူးလားတဏှငွေပေးရမှာလားယုံကြည်မှုပေးရမှာလားဖြေတာတော့ယုံကြည်မှုပေးတာပေးဘူးလားတတိထားနော်တတိထားတတ္တာသီလသုတ္တစာကပညာလို့ဒီ၅မျိုးခေါ်တာဘုရားရှိခိုးတော်မြတ်ကြီးကမိဘကတန်သမီးအမွေပေးရမှာဒီ၅မျိုးတရားတရားရှိလို့သူ့ကိုယ်သူယုံကြည်သွားရင်ကိုယ့်ထက်တောင်ချမ်းသာလေအောင်မည်ကိုယ့်ထက်တောင်ပြည့်စုံလေအောင်မည်ကိုယ့်ထက်တောင်ပြိတ္တများလေအောင်မည်ကိုယ့်ထက်တောင်နာမည်ကြီးလေအောင်မည်ကိုယ့်ထက်တောင်ချမ်းသာလေအောင်မည်အမွေပေးဖို့အရေးကြီးတယ်ဘာပေးရမှလဲယုံကြည်မှုပြောချင်တယ်ကွယ်မိဘတွေကသားသမီးတွေကိုယုံကြည်မှုကောင်းတဲ့အမွေမပေးအောင်လည်းပေးရမှာလားပေးတဲ့သူနဲ့မပေးတဲ့သူဘယ်သူများမိဘတွေစီကသားသမီးအမွေယူနေတယ်ဘယ်အချိန်ကလေးကအမွေယူတာလဲဆိုကလလရေကြီးတရေတီအမေဝမ်းပိုက်မှာရှိကြတဲ့ကသားမသမီးမမသိကြတဲ့ကအမွေယူနေတယ်တန်လေးသမီးလေးလူပြည်ဌာနလူလောကရောက်လာတဲ့အခါသွားရထိုင်လျောင်းအဖေအမေစီကအမွေယူတာပဲအဖေအမေရံဖြစ်နေရင်သားသမီးအိမ်အောင်ကြရင်ဟောကောင်းလားအဲ့ဒါလေးပြောချင်တာပေါ်တန်တန်တွေ့ကြတယ်မိဘတွေကတန်သမီးကိုအမွေမပေးဘူးလားပေးလားတန်သမီးတွေကလည်းမိဘတွေစီကအမွေမယူလားယူလားဘယ်အချိန်ယူဘယ်နေရာမှာယူအချိန်တိုင်းမှာလည်းယူတယ်နေရာတိုင်းမှာလည်းယူတယ်ဒါပေမဲ့မိဘတွေဟာတို့လုတ်ပြနေတာဟာသားသမီးတွေကိုအမွေပေးနေတာပါလားလို့မသိဘူးကွယ်သိတဲ့လူတော်တော်ရှားတယ်ဟုတ်လားခုသိသွားပြီမိဘဆဲတတ်ရင်သားသမီးဘာလုပ်တတ်မှာလဲဆဲတတ်မှာမိဘခိုးတတ်ရင်သားသမီးခိုးတတ်မှာမိဘကရောငါလိုဆဲစမ်းလို့တင်တာမျိုးတော့မဟုတ်ဘူးမိဘကငါလိုခိုးစမ်းလို့တင်တာမျိုးတော့မဟုတ်ဘူးဒါပေမဲ့သားသမီးတဘာဝကိုကမိဘစီကဘာယူနေတာအမွေယူနေတာသားကောင်းသမီးကောင်းဖြစ်အောင်အဖေမှတာဝန်ရှိသည်အမေမှတာဝန်ရှိသည်အဖေဆိုတဲ့တာဝန်ဖခင်ရဲ့တာဝန်နေတဲ့တာဝန်ကြီးမဟုတ်အမေဆိုတဲ့တာဝန်ဟာနေတဲ့တာဝန်ကြီးမဟုတ်သားသမီးမြည်မြစ်တောက်လျှောက်အမွေကောင်းပေးရမှာဖခင်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့တာဝန်ကအသေးလေးလားအကြီးလားမိခင်ဖြစ်မဲ့ပုဂ္ဂိုလ်ရဲ့တာဝန်ကအသေးလေးလားအကြီးလားအကြီးလို့သာပြောတာအဲ့ဒါဘယ်တော့မှသိခုမှသိလို့ကောင်းတယ်ဒါတခါလေးစိတ်ထဲမှာတို့မော်ဘီကျောင်းလာခဲ့တောင်ဝေးရှိတယ်ရန်ကုန်အဲ့ဒီတောင်ဝေးယူလာမလို့ကြာအဖေတောင်ဝန်ဆိုတာဘလောက်အရေးကြီးမှန်းလည်းမသိအမေတောင်ဝန်ဆိုတာဘလောက်အရေးကြီးမှန်းလည်းမသိအဖေအမေဖြစ်နိုင်ရင်သားသမီးတွေကိုအမွေကောင်းတွေပေးရမယ်ဆိုတာလေစိတ်ထဲမဝင်စားတောင်ဝန်မသိတာအမွေပေးရမယ်ဆိုတာဒါစိတ်မဝင်စားတာသတင်းကျွတ်တော့ဘာဖြစ်ကုန်냐အဖေရဲ့တောင်ဝန်လည်းမသိအမေရဲ့တောင်ဝန်လည်းမသိပဲနဲ့မင်္ဂလာဆောင်အိမ်တော်ပြုမွေးလာမဟုတ်တဲ့အမွေတွေပြီးတော့အကုန်ပြည့်စည်ကုန်မှာပေါ့ဟာသတင်းကျွတ်ကြရင်အဲ့တောင်ဝေးနဲ့ငါလိုက်ရိုက်ချင်တာမင်္ဂလာဆောင်တွေလိုက်ကြည့်ပြီးမေးမယ်လေအတရိုးတန်းလာအောင်အဖေတောင်ဝန်ပြောစမ်းမသိဘူးဖေဆိုဖုံးတရိုးသမီးလားအမေတောင်ဝန်သိလားဆိုဘာတုံးဖေဆိုဘုံဆိုအဲ့လိုလိုက်ရရင်မကောင်းဘူးလားဘယ်ကောင်းမှာတော့သိအောင်ပြောပြတာမိဘကလည်းတောင်ဝန်ကြီးကိုတောင်ဝန်ကိုသိအမွေပေးရမှာဆရာကလည်းတောင်ဝန်ကြီးကိုတောင်ဝန်ကိုသိအမွေပေးရမှာအမွေဆိုတာယူတဲ့သူကယူနေတယ်လို့ပေးတဲ့သူကလည်းပေးနေတယ်တကယ်လည်းမသိရင်ဒုက္ခရောက်မှာနော်မိဘကတန်သမီးကိုအမွေပေးသည်ကောင်းတာပေးပါဆရာကတပည့်ကိုအမွေပေးသည်ကောင်းတာပေးပါလူကြီးတွေကလူငယ်တွေကိုအမွေပေးသည်ကောင်းတာပေးပါခေါင်းဆောင်တွေကနောက်လိုက်တွေကိုအမွေပေးသည်ကောင်းတာပေးပါအမွေဆိုတာပေးမပေးတပည့်သားမီးတွေကမယူလားယူတယ်အဲ့ဒါကိုကရှေ့ကနေနေတတ်ထိုင်တတ်ပြောတတ်ဆိုတတ်အဲ့ဒါလေးတွေပေးသွားအဓိကယုံကြည်မှုပေးသွားကိုလည်းယုံကြည်ရသည်ယုံကြည်တိုက်တဲ့သူကိုလည်းယုံကြည်ရတယ်ဘယ်နှမျိုး
Eddie and we beaver. Go leve de lo on me lades soda, Yonji died the Sia the Mamashula. Yonji died the Miba Mishula. Yonji died the Mace with the name Mishula. The era. Yonji died the go Yonji Magong and all. Home away. The Milias sat down there. Dalias head down there. Now the Yoga Conadana Medival. Tava da Gili, Sedan Young Lado. Tumiana Magong. Lusura go Yonji to go the Boja to go, I go be time in Pioso Bijadabe. Tumiana Magong, the Colidi nature of Pomona Edali. Baby Wanga attempting to attack him to Colidi Chile than a D-Day. Hey, did I mean I'm a Goma so bro? Do me pick up too long and too low, but don't be a human sign. Can you win in it? Need a baby? I don't have done as a happy Laza. Mimian Namagomala. Papsile. Pama people, Mavuno, Miss Hedan, so in a D-Day. Meet the Kugu body say Goonile. Diamonds Yashi, Pumu, Diamond all. Then a billion, Pumu, then you talk, Bio Domani. How they be are Eddie Kisa the Kudamalo, 2 diamonds Yashi, do not diamond. And it's a moment, Brudo be buried diamond. A John Yara Divi, diamond every city, so pure the moment, but do diamond also. Or the video of the diamond about it. But do also, Saigadaman. Pardon. Saigadaman diamond, say that Jonaga, Saigadaman diamond. A primitive channel by Wanga. Through Dibina, Lambi, my Baba, Gaitore to see the day. I mean, I may not do a Bible. Me, I did a chain cool and as I got a book be made. What do you go to Ziga Moga, Hollow down, knowledge like some good other Migo go, we pay it on it. I go like they do, diamond like they do, Yoji like they do, go Piala. They la, but they know, but do diamond. Do Biolo to the Kuma Bivieda. Do Madilo Mia Sagadama like Buddha to Paniosi. Miba de Yeji, Sayadi Yeji. Go daime, Kubua Kuchina on Chusa de Nalo, go dancing, yes, the Kubua Kuchina. Chusa dine, Miba so that bad amigo, hands are be a malak, Kunchebia Amala. Kuba Lorija. You are a mobile beyond, John Mobile beyond, Tony and Ali beyond, Tibo Wajiga, Bido Mamowi. Like you know, could other meet is Sagandaman as a champion and like G. This money baker way, Danani, Dana, Siva Osa, Pijong, Kubua Guchina, Jong Amioshi. Dada nang daradiari who don't know. Dila danang, Dila di hudo. Kubua good, Gina de a jonema, Dila nepari. Never dig a young Jimu, Daradia, never nega Dila. Banadi badam, badi with a dog hodi, and they nandana, badi with a dog hodi. Dame do Mesa Sara, badi with a dog hodi. Mudawada, but with a dog hodi, Dura Miraya, Misa Bamadan Tana, but with a dog hodi. Dota Badraga Naga Yahana Sade Boko, Dota Chiga Sa, Idan Bakeaway, Ria Dawagore. Ria so the Boko Hanabadiga Longwabi, Palongwabi. Dumia de Dachima sounded, Dusa Kojima sounded, Dumia and Lujima sounded, Lina Waja Biola, Palania Biojima sounded. The Yediga, he shown a sort of the Adia Bogu, the Sida Yachim Biora. Baman Putus in the Navadilla low on Niva. The Nago Bionian or Biochinadi, Go Amuya, Gongmazi, no Amuya, Gongmazi, Dambushi, the last Sinja on Tibioye, say Amuya, le Gongmazi. The last so that the charm of Buhi, Lone Bioni, go load the man, Dumia Tika Yejida. Dila soda the good load the mia, Dumia Tika Yejida. Dila soda the good load the man, Dumia Tika Bali, Dila soda the good bio the man, Dumia Tika Bali, Dila soda the go say good the man, Dumia Tika Bali,
သီလအကြောင်းပြောရင်တော့အိုးသီလ၄မျိုးရှိတယ်သီလဘယ်နှမျိုးရှိတယ်အခြေခေါ်လို့တော့မကုန်နိုင်သီလဆိုတာဒီသူစရိုက်ပဲလုပ်သည်ဒုစရိုက်ကိုရှောင်သည်သူစရိုက်ပဲပြောသည်ဒုစရိုက်ကိုရှောင်သည်သူစရိုက်ပဲစိတ်ကူးသည်ဒုစရိုက်ကိုရှောင်သည်အဲ့ဒါသီလဒီနေရာမှာကိုယ့်ဘဝကိုကျင့်တတ်တာနဲ့ဒီတရားနာမည်နဲ့လိုက်ရောညီထွေရှိအောင်ပြောရင်သီလဆိုတာဒီတဲ့တရားတရားတုန်းကကိုယုံတာတရားတရားဆိုတာကိုယုံတာသီလတရားဆိုတာသူများရဲ့ယုံကြည်မှုကိုရတာအေးစစ်ပြီးပြန်စဉ်းစားပါစကားတစ်လုံးပြောပြရတာတော်ခဲရင်နေတရားတရားဆိုတာကိုယုံတာသီလတရားဆိုတာသူများကကိုယုံတာကိုယုံလို့ဘလောက်ပဲနေကောင်းကိုယုံလို့ကိုဘဝကြီးကျင့်တတ်ပါစေကိုအတိုင်းဝိုင်းကကိုမယုံရင်ဘယ်လိုလုပ်မလဲဟုတ်လားကိုဘဝကိုကျင့်တတ်မိဖို့ကိုဘဝကိုကျင့်တတ်မိပါတယ်ဆိုတာဒီတရားတရားလည်းမလိုဘူးလားသီလတရားလည်းမလိုဘူးလားသီလဆိုတာဘာလဲလို့မင်းစောစောကအရိယတဝကသီလ၅ပါးသီလလုံးတာဒါကိုထပ်ပြီးတော့အကျယ်ချက်ပြောရင်ကိုလိုသူလိုအားလုံးကောင်းတာပဲလုပ်တယ်ကောင်းတာပဲပြောတယ်ကောင်းတာပဲစိတ်ကူးတယ်ဆိုရင်အဲ့ဒါသီလလုံတာပေါ့တကယ်ချင်းနှစ်ယောက်ပေါင်းပါတယ်ကွယ်ဒီလူကမှကိုမယုံရင်ကိုဘဝကြီးဘလို့အရတော်တော့မှလေတရားတရားဆိုတာဒီကိုယုံကြည်တာသီလတရားဆိုတာဒီသူများကကိုယုံတာတခါတလေတွေ့ကြည့်အတ္တန်အနေနဲ့ကိုအရွယ်လေးရလာတာနဲ့အမြငယ်တုန်းကတော့ကိုမသိမသာနေခဲ့ကြပြီမဲ့အရွယ်ရလာတော့ကိုသူများယုံတာနဲ့မယုံတာနဲ့ဘယ်ဟာကျင်နဲ့ဟမ်ကိုသူများကယုံအောင်ကိုဘာနဲ့နေရမလဲသီလနဲ့နေရမှာပဲ၅ပါးသီလရှိပါသည်၈ပါးသီလရှိပါသည်၁၀ပါးသီလရှိပါသည်130ကျော်ရှင်သာမဏေရဲ့သိက္ခာပုဒ်ရှိသည်229သွဲကလေး9000ကျော်ဟဲမြင့်မြတ်တဲ့သီလတွေအများကြီးသီလဆိုတာဒီကိုသူများယုံသည်ဒါမြခုတရားနာနေတဲ့သူတော်ကောင်းတွေဒုများလေးဒီလိုပဲနှလုံးသွင်းနေဒီတရားနာနေတဲ့သူတော်ကောင်းတွေလည်းနှလုံးသွင်းကြည့်စမ်းပါကိုယုံတဲ့တရားရှိပလားသူများယုံကြည်တဲ့သီလရှိပလားကိုမှမယုံကြည်ရရင်ကိုဘဝကိုကျင့်တတ်မှုဆိုတာမရနိုင်ကိုသူများယုံကြည်လောက်တဲ့ကိုမှသီလမရှိဘူးသူများမယုံကြည်ဘူးဆိုရင်ကိုဘဝကိုမကျင့်တတ်နိုင်ဘူးတဲ့တကယ်ကိုဘဝကိုကျင့်တတ်ချင်ရင်စောစောကဒနဒိညာယတောကိတ္တိဒုက္ခတွေတဲ့ဘာအရေးကြီးတာလဲတရားတရားအရေးကြီးတယ်သီလတရားအရေးကြီးတယ်စကလုံးအနေနဲ့တရားတရားလို့ပါဠိသုံးလိုက်ရင်အိုးလူတွေရဲ့နားထဲမှာအတိတ်ပဲသိမသိမှဆိုလို့တရားတရားကိုယုံကြည်သည်ဘယ်လောက်ထိယုံကြည်တာလဲကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်သည်ကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်သည်လောကမှာကိုဖြစ်ချင်တာဖြစ်အောင်လုပ်နိုင်မှာတော့ကွယ်ကိုဘဝကိုဘာဖြစ်ကျင့်နေတော့တာပေါ့တဒံဥပနိတယဒါနံဒေတိသီလံရက္ခတိဥပဒတကမ္မံကရောတိဇာနံဥပဒေတိစသည်အပြင်ပေါ့တရားတရားရှိရင်လူဖြစ်တယ်လို့ပြောတာတဲ့ငါလူနိုင်တယ်လို့ကိုယုံမလားငါဒီလူအလူဘွယ်ကြီးလူမယ်ဟိလူအောင်မယ်ဟိလို့အဲ့ဒါလိုမျိုးကိုလှုပ်ချင်တဲ့ကုသိုလ်ကိုလှုပ်ဖြစ်ပါတယ်လို့ကိုယုံကြည်တာမျိုးဟာတရားတရားကိုဘလို့အောင်မြင်မှုမျိုးကိုရအောင်ကြိုးစားနိုင်တယ်လို့ကိုယုံကြည်တာတရားတရားအဲ့ဒီတရားတရားရှိမှအတန်လည်းကိုဘဝကိုကြည်နေတဲ့ဘဝရောက်သည်ဒါပေမဲ့၅ပုံမှတပုံ20ရာခိုင်နှုန်းပဲရှိသေးတယ်နောက်တစ်မျိုးကြတော့သီလလေရှိလိုက်ကြဇမ်းမှာဘာသီလလဲလို့မေးရင်ကိုမိတ်ဆွေတငယ်ချင်းအပေါင်းအသင်းပတ်ဝန်းကျင်သူများကကိုယုံကြည်ခံနိုင်တဲ့သီလတရားရှိရသည်အရေးကြီးတယ်အဲ့ဒါအရေးကြီးတယ်ဆရာတွေလုံနေတဲ့ပုဂ္ဂိုလ်တွေတထေးတွေလုံနေတဲ့ပုဂ္ဂိုလ်တွေကိုတပည့်တပန်းတွေကိုခိုင်းပြီဆိုရင်အရက်တောက်တတ်တဲ့ကောင်နဲ့မတောက်တတ်တဲ့ကောင်နဲ့ဘယ်သူခိုင်းမလဲအဲ့ဒါပဲကိုကြဘာလို့မခိုင်းတာလုံးကိုကြဘာလို့ဆရာကအရက်ငဲ့ပြီးငဲ့ဆရာကမူးနေတော့ရော့မင်းလည်းတောက်ဆရာခိုင်းလို့တာတောက်လို့တာတောက်ရင်နဲ့အဲ့ဒါကိုဘယ်သူမှမတုံတော့သီလအရေးကြီးတယ်တဒဒနံသီလဒနံတုဒ္ဒဒနံဘဟုတုဒ္ဒလေးလည်းရှိရပါသည်
ကုန်ကျက်လောကမှာဘဝကြီးမှာဟိကိုဘဝကိုကျင့်တဲ့ခြင်းနဲ့ဆိုရင်ငါးစားလေးရနေုံနဲ့ဘဝအပေါ်ယံလေးအစဉ်ပြေးနေုံနဲ့တော့မပြီးဘူးတဲ့ကုန်ကျက်ပါသိဖို့အရေးကြီးတာတရားတရားသီလတရားဘဟုတုတတရားဒီနေရာမှာတော့နည်းနည်းလေးပြောပြချင်တာပေါ့လေဘဟုတုတတရားနားထဲမှာဆွဲစိတ်ထဲမှာဆွဲအောင်ပြောလိုက်ဘဟုတုတရှိတဲ့ပုဂ္ဂိုလ်ကိုသူများအားကိုးသည်ဘဟုတုတရှိတဲ့ပုဂ္ဂိုလ်ကိုသူများအားကိုးတဲ့ရက်တဲ့ရွာထဲမှာအလူတန်းလုပ်ချင်ဘယ်ဥသွားမေးဟိဘယ်အတော်သွားမေးဟိရက်တဲ့ရွာထဲမှာအကြောင်းကိစ္စတစ်ခုရှိရင်ဘသူသွားမေးဟိဘသူသွားမေးဟိဆိုတာဘဟုတုတရှိလို့လားမရှိလို့လားကိုကိုသူများအားကိုးစေခြင်းရင်ကိုမှဘာရှိရမလဲယုံကြည်မှုရှိုံနဲ့မရတော့သူများယုံကြည်အောင်နေုံနဲ့လည်းမပြီးသေးဘာလေးပါလိုသေးသည်ဘဟုတုတလေးပါလိုသေးသည်ဘဟုတုတဆိုတာအကြာအမြင်အကြာမြင်တဲ့အခါတွေကိုကိုယ်ကမမှတ်သားသားရှိပါစေကြားတာတွေကိုမမှတ်သားသားရှိပါစေကိုတွေးကြရတဲ့အတွေ့အကြုံတွေကိုပြန်ပြောသင်ပေးပါအခုဆိုတို့လဲဗာလေဒီ Skynet တို့ဘာလို့ဆိုတို့ထဲရှိတာပဲတို့မိုဘီကျောင်းမှာတော့ TV ထားလို့မရဘူးတို့မကြည့်အောင်ဒါမဲ့ဒီအပြည်ပြည်ဆိုင်ရာထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်အခန်းထဲကျတော့တို့ကအဲ့ဒီဟာတွေထားတယ်ဗာ TV တွေထားတယ်ဒီဘက်က Skynet ထားတယ်ဒီဘက်က MRTV ထားတယ်အခန်းထဲမှာနှစ်ခုရှင်တာဘာဖြစ်လို့နိုင်ငံသားတွေကိုအင်္ဂလိပ်လိုပြောတဲ့အခါကျတော့ကိုနာက used to ဖြစ်နေမှရအဲ့တော့မဲဆိုရင်လေအဲ့လို CNN တို့ဗာလေ BBC တို့ဖွင့်ပြီးတော့အဲ့ရဒါမှအတန်ကြားနေရဒါမဲ့ဟိုကြည့်ဒီကြည့်တာပဲကြည့်တော့တွေးပါတယ်နာမည်တော့မမှတ်မိပါဘူးရုပ်ရှင်သင်တန်းတွေဗာလေဖွင့်နေမို့လားတန်လူမဖွင့်နေမို့လားတို့ဆရာကြီးတွေရှိတယ်မို့လားကဲသူတို့ဖွင့်ပေးတယ်ဆိုတာသူတို့ကြားခဲ့တာတွေသူတို့မြင်ခဲ့တာတွေကိုပြန်မပြောပေးဘူးလားပြောပေးလားပြောပေးတယ်လေဟိုဗပြိုင်းမွေးတွေမောက်စိတ်မွေးတွေနဲ့ကွယ်ဘာတူလဲဟမ်အေးအဲ့ဒီလူကြီးလေကဲသူတို့မှဘဟုတုတမရှိဘဲနဲ့သင်ပေးလို့ရမလားအများကြီးရှိပါတယ်ဆရာကြီးတွေလေသူတို့လည်းဒီလိုငယ်ရွယ်ကိုလိုငယ်ရွယ်ကနေတက်လာတာသူတို့လည်းမြင်သမျှမှတ်ထားသည်ကြားသမျှမှတ်ထားသည်အဲ့ဒါတွေကိုသားစဉ်မြေးဆက်အနုပညာမျိုးဆက်ပြန်ဝေပေးနေရတဲ့ပုဂ္ဂိုလ်ဟာကိုဘဝကိုဘာဖြစ်ကြည်နပ်နေတာဘဟုတုတရှိလို့ကြည်နပ်တာဘာရှိလို့ကြည်နပ်အေးတဏှာကြီးပြည့်တော့မယ်တို့ကဗဒနာကြီးလွှင့်မှာဟမ်ရတယ်ဟောလို့ရတယ်နော်အေးဟုတ်တယ်မိနစ်50ရှိသွားရရတဏှာကြီးကြော်လို့ရတယ်နော်အေးအဲ့ဒါဆိုပြီးနည်းနည်းလေးတွေထည့်ပြောပြအောင်တရားတရားလေးရှိရသည်သီလတရားလေးရှိရသည်ဘဟုတုတတရားလေးရှိရသည်ဘဟုတုတတရားဆိုတာကိုကြားတာကိုမှတ်ထားပါကိုမြင်တာကိုမှတ်ထားပါကိုတွေးခဲ့ကြုံတဲ့အခါတွေကိုမှတ်ထားပါမှတ်ထားပြီးတဲ့အခါမှာဘဟုတုတရှိတော့အာကိုသဘောဆရာကြီးစီသွားမေးဟိဆရာမကြီးစီသွားမေးဟိဘသူစီသွားမေးဟိဆိုတာလူအာကိုခံရရင်တွေ့ကြည့်စမ်းလူငယ်5-6ယောက်တော်ထိုင်ပေါ်မှာထိုင်နေကြတယ်လေကိုကအသက်ကြီးနေပြီလေအောက်ကကြောကြရင်နဲ့ဘဟုတုတသိချင်လို့မေးကျန်တဲ့4ယောက်တော့မေးတယ်ကိုမမေးဘူးဆိုကြတဲ့ကကိုမှဘာမရှိလို့ဘဟုတုတမရှိအလိုလိုနှွင်ကိုဘဝကိုဘာဖြစ်လဲမချင်တော့ကိုဘဟုတုတကိုတည်တည်ချာချာမမှတ်ခဲ့ဘူးတည်တည်ချာချာမစုဆောင်းခဲ့ဘူးမြင်ခဲ့တာကြားခဲ့တာသိချာမမှတ်ခဲ့ဘူးအဲ့ဒီကြတော့ဘသူကမှလည်းမေးတဲ့လူမရှိဘူးမေးတဲ့လူရှိလည်းမဖြစ်နိုင်ဘူးဆိုတော့ကိုဘဝကိုဘာဖြစ်လဲမချင်တော့9ယောက်ထိုင်တာကိုပဲမမေးတော့ကိုဘဝကိုမချင်တော့ကိုဟာကိုအေးနေလား4ယောက်လက်ရမ်းလားဟုတ်လားရုပ်ရှင်စီယုံမှာအဲ့လိုလားဟမ်အောက်ကိုလူမသိဘူးအဲ့ဒါလေးစိတ်ထဲမှာဘုံကတခါတလေတန်ဝေကရမြည်တယ်ဆိုရင်ယဟန်တန်ကပြောတာပေါ့လူပြောရင်စိတ်မကောင်းဖြစ်တာလူတွေဟာကိုယ်ကဘဟုတုတမရှိတော့ကိုယ်အာမကိုခံရတော့အာကိုခံရတဲ့သူကိုဘာဖြစ်လဲ
မကြည့်မနဲ့ဖြစ်ကုန်ရောအဲ့ဒါကြီးကတပူပေါ်နှစ်ပူဆင်းနေဆိုတာအဲ့ဒါပဲတတ္တဒဏံသီလဒဏံသုဒ္ဓဒဏံဘဟုသုဒ္ဓနဲ့ပတ်သက်ပြီးတော့ပြောပြလိုက်ခြင်းသည်ပညာရှိ၄မျိုးပညာရှိဘယ်နှမျိုးသုဒ္ဓကဝိစိန္ဒာကဝိအဋ္ဌကဝိပฏิဘာနာကဝိတဲ့ကဝိဆိုတာပညာရှိသိပါလေသုဒ္ဓကဝိရဲ့စိန္ဒာကဝိရဲ့အဋ္ဌကဝိရဲ့ပฏิဘာနာကဝိရဲ့ဘယ်နှမျိုးဗန္ဒီလိုပြောရင်တော့နားလည်မှာမမြန်မာလိုပဲပြောရမယ်သုဒ္ဓကဝိဆိုတာကြားသမျှမှတ်ထားသည်မြင်သမျှမှတ်ထားသည်ကိုယ်အတွေ့အကြုံတွေကိုစာဥဒ္ဒါထုတ်မရေးဖြစ်တာပါဇက်ကသာထုတ်ပြီးအတန်မသွင်းဖြစ်တာကိုယ်ထဲမှာအတွေ့အကြုံတွေအများကြီးရှိသည်အဲ့ဒီအတွေ့အကြုံတွေကိုပြန်ပြီးတော့ပြောပေးနိုင်သည်ကိုယ်တိုင်ပြန်ပြောပြနိုင်ုံနဲ့မကရှေးတုန်းကဘသူတွေဘလို့တွေ့ကြုံခဲ့တာတဲ့ဘသူတွေဘလို့တွေ့ကြုံခဲ့တာတဲ့သူများတွေ့ကြုံခဲ့တာတွေကိုလည်းကြားဘူးခဲ့သည်မှတ်ဘူးခဲ့သည်အဲ့ဒါလေးအကြောင်းပြုပြီးတော့ကိုကြီးပွားတိုးတက်ကုန်ပြီအဲ့ဒါသုဒ္ဓကဝိစာထဲမှာအထက်ကရာဆရာမြတ်ကြီးမိန့်တဲ့အတိုင်းပြောရင်ဝိတ္တန္တရာမင်းကြီးဆိုတာရှိခဲ့ဘူးတဲ့ဝိတ္တန္တရာမင်းကြီးဆိုတာရှိခဲ့ဘူးတဲ့ပါရမီ10ပါးမှာဘေးပါရမီကိုအဓိကထားဖြည့်တယ်လဲဆိုရင်ဒါနပါရမီကိုဖြည့်တဲ့ဟုတ်လားအဲ့ဒီဟန်လေးကိုဘဟုတုတ္တရလိုက်တာနဲ့ဝိတ္တန္တရာမင်းကြီးဖြစ်ခဲ့ဘူးတဲ့ဖယားလောင်းတဲ့လူခဲ့တဲ့ဆေမြူတော်ကြီးတော်လူတဲ့အလူရည်စက်နဲ့လက်နဲ့မကွာလူတဲ့ဆိုတဲ့အဲ့ဒီတစင်စကားတစင်ကြားဘဟုတုတ္တကြောင့်ကိုယ်မှာပညာရှိဖြစ်လာခြင်းနဲ့ဆိုရင်ငါလည်းပဲဝိတ္တန္တရာမင်းကြီးလိုလူခြင်းပြီငါလည်းပဲလူကျင်လိုက်တာပေးကျင်လိုက်တာကျွေးကျင်လိုက်တာကိုရှိသမျှသူများကိုပေးကမ်းစွန်ကျလူတန်းကျင်လိုက်တာအဲ့ဒီအစိတ်ကလေးဝင်လာရင်သုဒ္ဓကဝိကိုကျဲရတဲ့ဘဟုသုဒ္ဓဘောမူတည်ပြီးတော့ကိုမှအကျိုးမရှိဘူးလားရှိလားအဲ့ဒါသုဒ္ဓကဝိစိန္ဒာကဝိဆိုတာကြတော့စဉ်းစားပြီးဘဟုသုဒ္ဓဘောမူတည်ပြီးတော့စဉ်းစားတာမျိုးလည်းရှိသလိုဘဟုသုဒ္ဓနဲ့မဆိုင်မင်းနဲ့ကိုဟာကိုစဉ်းစားဉာဏ်ပေါ်လာတာရှိတယ်ကိုဟာကိုစဉ်းစားဉာဏ်ပေါ်လာတာရှိတယ်။အိုးဖယားလောင်းသူတော်ကောင်းနေများအရှင်သာရိပုတ္တအလောင်းတော်ဥပဒိတတို့အရှင်မမောဂလနာအလောင်းတော်ကောလိတာတို့ပွဲကြည့်နေရင်နဲ့အရင်တော့ပျော်ပါပွဲကြည့်နေရကနေအဲ့ဒီနေ့ကတငယ်ချင်းနှစ်ယောက်ဥပဒိတနဲ့ကောလိတာပွဲကြည့်ရင်အော်ဒီပရိသတ်တွေဟာကနေတဲ့သူတွေနဲ့ကြည်နေတဲ့သူတွေဟာနောင်အနှစ်တရာဆိုရင်နာမည်တောင်ကျန်တော့မှာမဟုတ်ဘူး။မရဏတတိသဘောကိုသူကသူဘာဖြစ်လဲစဉ်းစားတာအဲ့ဒါစိန္ဒာကဝိဘဟုတုတ္တဘောမူတည်ပြီးတော့စဉ်းစားတယ်ဓမ္မမဟုတ်ရင်ကိုယ်အတိတရားလေးနဲ့ကိုယ်စဉ်းစားတယ်ဖယားလုံးစဉ်းစားတော့မူပုံများဆိုရင်လေအမောင်ရှိရင်ဘာရှိမယ်အမောင်ကိုကျုံနေရတယ်ဒါပေမဲ့မြင်နေရတာကကျုံနေရတာကအမောင်ညံနဲ့ဘာကိုပါသိလိုက်ပြီအလင်းကိုအမောင်ရှိရင်အလင်းရှိမယ်အဆိုးရှိရင်အကောင်းရှိမယ်မွေးတာရှိရင်နေပေါင်းမသေးပါနဲ့ပဲမြန်တာမွေးတာရှိရင်မမွေးတာရှိတဲ့လောက်ပါဘယ်နဲ့မွေးတာရှိရင်သေးတာရှိသူတို့ကကဝိထဲကြော်သွားမွေးတာရှိရင်မမွေးတာရှိတဲ့အိုးတာရှိရင်မအိုးမနာနဲ့အောင်မွေးတာရှိရင်မမွေးတာရှိတဲ့အိုးတာရှိရင်မအိုးတာရှိတဲ့နာတာရှိရင်မနာတာရှိတဲ့သေတာရှိရင်မသေတာရှိတဲ့သေတာကတဘာဝလူပြည်ဌာနလူလောကတန်တရာတဘာဝသေတာရှိရင်မသေတာရှိတယ်လို့မြင်လိုက်တာနဲ့နိဗ္ဗာန်ကိုမြင်တာစဉ်းစားရတဲ့နိဗ္ဗာန်ကိုရောက်တဲ့ခေါ်တယ်အရိယမဉ္ဇဉ်နဲ့မြင်တာတော့မဟုတ်ဘူးလေစိန္ဒံကဝိပညာရှိဆိုတာဒီမြင်တာကတစ်မျိုးသိတာကတစ်မျိုးတပြိုင်တည်းဘယ်နှမျိုးဖြစ်သည်အမောင်မြင်ရင်ဘာရှိမှန်းသိသည်အဆိုးမြင်ရင်ဘာရှိမှန်းသိသည်ဟုတ်တယ်မလားမွေးတာရှိမမွေးတာသိသေတာရှိဖြစ်ပညာရှိဆိုတာတစ်ဖက်တည်းမြင်ရတာလားနှစ်ဖက်မြင်ရတာဟုတ်ကဲ့နော်တစ်ဖက်တည်းမြင်ရတာလားနှစ်ဖက်မြင်ရတာလားနှစ်ဖက်မြင်ရသည်လေးဖက်မြင်ရသည်ရှစ်ဖက်မြင်ရသည်အဖက်ဖက်က360ဒီဂရီအဖက်ဖက်မြင်တတ်ရသည်ဒီကွယ်တချို့ကတစ်ဖက်ပဲမြင်နေသူတွေရှိတယ်နော်ကိုစိတ်ကူးလေးနဲ့ပုံလေးထည့်ပြောပြပါကောင်းဝင်တနက်နဲ့လဲနေလေအုတ်ထုံနဲ့မြင်းစည်းပြီးလာကြလမ်းကတောင်မြောက်လမ်းမကြီး
အရှိဘက်မှာစားတော့ဆိုင်ကြီးရှိတယ်ဟိုးမြောက်ဘက်ကလည်းကောင်းပွင့်မြင်းစီးပြီးလာတနတ်နှစ်လက်နဲ့ပေါ့တောင်ဘက်ကလည်းကောင်းပွင့်မြင်းစီးပြီးလာတနတ်နှစ်လက်နဲ့လာဒီလမ်းအရှိဘက်မှာကျတော့ဆိုင်ကြီးရှိတယ်အနောက်ဘက်မျက်နှာလက်အဲ့ဒီဆိုင်နဲ့တဲ့တဲ့အနောက်ဘက်သွားတဲ့လမ်းရှိဆိုင်ဘုတ်ကြီးကကလန့်ထောင်ထားတာပေါ့တောင်ဘက်ကလာတယ်ကြည်တယ်မြောက်ဘက်ကလာတယ်ကြည်တယ်ဟာစားတော့ဆိုင်ဝင်စားကြတယ်ကောင်းပွင့်နှစ်ယောက်ထိုင်စားရင်နဲ့တဝိုင်းနဲ့ကြာစကားပြောရင်နဲ့ရင်းနှီးသွားကြတာရင်းနှီးသွားစားတော့ပြီးတော့ဘယ်သွားမှလဲအနောက်ဘက်ခရီးသွားမယ်အမဲနှစ်ယောက်မြင်းနှစ်ရင်းနေနေခင်ခင်မိန်မိန်နဲ့မြင်းနှစ်ကောင်ရှင်စီးပြီးသွားကြခါကြတဲ့မှာတနက်နဲ့လက်စီနဲ့စကားပြောရင်းနဲ့ဟာစားတော့ဆိုင်ရတော်တော်ကောင်းတယ်နော်ဟုတ်တယ်မှတ်ထားရအောင်ပဲကျွန်တော်လည်းမှတ်ထားဟုတ်တယ်ဒီဆိုင်လေးမှတ်ထားရမယ်ဆိုင်က sky blue ဆိုင်ရပါတယ်ဟိုးမြောက်ဘက်ကလာတဲ့ကောင်းပွင့်ကကျွန်တော်ဒီဆိုင်မှတ်ထားတယ်အရင်ကလည်းစားဘူးတယ် sky blue ဟာမဟုတ်ပါဘူးဗျာတောင်ဘက်ကလာတဲ့ကောင်းပွင့်က sky blue မဟုတ်ဘူးကောင်းကင်ဗျာဟမ်တောင်ဘက်ကလူကဘာလဲတောင်ဘက်ကဘာနဲ့တောင်ဘက်ကမြင်တာအောင်ဘာနဲ့ရေးထားတာမြန်မာစာနဲ့ရေးထားတာမြောက်ဘက်ကမြင်အောင်အင်္ဂလိပ်စာနဲ့ရေးတလောက်ခင်ခင်မင်းမင်းအတူစားတောက်ပြီးတော့ငင်းငင်းရှင်ပြီးရင်းနှီးနှီးပြောသွားတဲ့သူတွေမဟုတ်ဘူးကောင်းကင်ဗျာမဟုတ်ဘူး sky blue sky blue ကောင်းကင်ဗျာကောင်းကင်ဗျာ sky blue ညင်းညင်းနဲ့တနက်ထုတ်ပြီးဘေးမပြစ်နဲ့လေသဘောပြောတာဘာလို့တနက်ထုတ်ပြစ်တာဟမ်ဆုံးလေလေးနဲ့စက်တနက်လေးတော့ထုတ်ပြီးတော့ပြစ်ဖို့ဒီဖြစ်တာဒီနှစ်ဖက်မြင်လို့လားတစ်ဖက်မြင်လို့လားဟုတ်လားနှစ်ဖက်မြင်ဒီပြဿနာဖြစ်မလားအခုစက်တနက်နဲ့ထုတ်ပြစ်မယ်ဆိုတာဒီဘယ်နှစ်ဖက်မြင်လို့မေးလိုက်ခြင်းဒီစက်တနက်ရဲ့ပါဇက်တနက်ရဲ့ဘယ်ဟာကြောက်စရာကောင်းသည်ဩလင်းနေမရဘာနဲ့ပြစ်နေကြတာဩဟုတ်လားဘယ်နဲ့လဲရှိတာသူကစက်တနဲ့မကြောက်ဘူးဟေ့ဘာကြောက်တာဟောတယ်မကြောက်ပါဘူးစိန်တန်ကဝိစိန်တန်ကဝိဆိုတာဒီတကယ်စဉ်းစားတတ်လို့ပညာရှိရင်အမြဲတမ်းဘယ်နှမျိုးတွေးသည်နှမျိုးတွေးတယ်နှမျိုးတွေးတယ်ဟုတ်လားတစ်ဖက်မြင်ရမလားနှစ်ဖက်မြင်ရမလားလောကီအတန်းပညာတွေဘလောက်အောင်လို့ဘလောက်ပညာရှိကြီးတမတ်တစ်ဖက်တည်းကြည့်တစ်ဖက်တည်းမြင်တစ်ဖက်တည်းနေလို့ကတော့တို့ကပညာရှိစရင်မသွင်းဘူးပညာရှိဆိုတာဘယ်နှဖက်မြင်ရမယ်တနတ်ထုတ်เสียလိုသေးလားစက်တနတ်လားရှာတနတ်လားစက်တနတ်နဲ့ရှာတနတ်ဆိုးတယ်ဟုတ်လားပြဿနာမျိုးစုံအစကဘာတနတ်ဩရှာတနဲ့ပြောရင်နဲ့ဘာတွေထုတ်ကုန်ညအေးအဲ့ဒါလေတုတ္တကဝိရဲ့စိန်တာကဝိရဲ့စိန်တာကဝိစဉ်းစားတဲ့ဉာဏ်ရှိတဲ့ပညာရှိဆိုတာဒီဘယ်တော့မှတစ်ဖက်တည်းမစဉ်းစားဘူးအမောင်ရှိရင်အလင်းရှိသည်အဆိုးရှိရင်အကောင်းရှိသည်အိုးသူတော်ကောင်းတို့အမြဲတမ်းပညာရှိဖြစ်ခြင်းနဲ့ဆိုရင်ဘယ်နှဖက်မြင်နှစ်ဖက်မြင်စမ်းမှာနှစ်ဖက်မြင်ရုံနဲ့ကိုဘာမှပြဿနာမရှိတော့လေးဖက်မြင်လိုက်စမ်းမှာစကလုံးလေးထည့်ပြောခဲ့ခြင်းဒီပြဿနာဆိုတာမရှိဘူးလားပြဿနာကင်းတာလည်းမရှိဘူးလားပြဿနာဖြေရှင်းတဲ့နည်းရှိရင်ပြဿနာကင်းသည်သုံးမျိုးရှိသွားပြီနော်ပြဿနာရဲ့ပြဿနာဖြေရှင်းတဲ့နည်းရဲ့ပြဿနာကင်းတာရဲ့ဘယ်နှမျိုးနောက်တစ်မျိုးထည့်တော့မယ်ပြဿနာရှိသည်ပြဿနာဖြေရှင်းတဲ့နည်းရှိသည်ပြဿနာဖြေရှင်းတဲ့နည်းရှိမှတော့ပြဿနာဘာဖြစ်လဲကင်းသည်ဘယ်နှမျိုးတစ်ခုကြံနေတဲ့ပြဿနာဖြေကြောင်းရှိနေတယ်ပြဿနာဆိုတာကိုသိသည်ပြဿနာဖြေရှင်းတဲ့နည်းကအသိဉာဏ်ပြဿနာဖြေရှင်းတဲ့နည်းအသိဉာဏ်ရှိရင်အဲ့ဒီအသိဉာဏ်ရှိတဲ့သူမှာပြဿနာဆိုတာမရှိတော့ဘူးဒါမြင့်ပြဿနာဖြစ်ကြောင်းကဘာလဲလို့မေးရင်အသိဉာဏ်မရှိဘဲနားလည်မှုလွဲကိုယ့်ဘက်ကပဲကိုယ်မှန်တယ်ထင်နေတာပြဿနာဖြစ်ကြောင်း
ခင်မယောက်ျားဇနီးမယားပြဿနာဖြစ်ဘူးလားဖြစ်ဘူးလားကိုဘကမှန်လားကိုဘကမှန်လားကိုဘကကိုကြည့်ပြီးကိုဘကမှမှန်နေဆိုတာဒီပြဿနာဖြစ်ကြောင်းပဲတဲ့ကိုထင်ရင်လို့ထင်ပြီးနားလည်မှုလွဲတာပြဿနာဖြစ်ကြောင်းဒါမြင့်ပညာရှိဖြစ်ခြင်းနဲ့ဆိုရင်အခု၄မျိုးမြင်ပြီးပြဿနာဖြေရှင်းတဲ့အသိဉာဏ်ရှိတော့ပြဿနာကင်းပြဿနာဘာလို့ဖြစ်လဲနားလည်မှုလွဲလို့နားလည်မှုလွဲတာကိုမိစ္ဆာဒိဋ္ဌိပြဿနာတွေဖြေရှင်းနိုင်တဲ့ဉာဏ်ကိုတမာဒိဋ္ဌိပြဿနာဆိုတာဒုက္ခသစ္စာလောကပြဿနာမရှိတာကនិရောဓသစ္စာနိဗ္ဗာန်အဲ့ဒါဒီအခြေဟောခြင်းနဲ့ဒီပရိသတ်နဲ့တော့မဟောသေးဘူးပညာရှိဆိုတာဒီဘယ်နှဖက်မြင်ရမလဲအနည်းဆုံးနှစ်ဖက်မြင်ရမယ်နှစ်ဖက်မြင်ရတယ်လေးဖက်မြင်ရမယ်လေးဖက်မြင်ရနေ6ဖက်16ဖက်အများကြီးမြင်လာတယ်အဲ့ဒါလေးကိုကိုယ်အသိဉာဏ်လေးမှာစဉ်းစားအော်ဟေးဟုတ်တာပေါ့မိဘနဲ့သားသမီးတစ်ဖက်တည်းနေပြဿနာဖြစ်ပြီးဆရာနဲ့တပည့်တစ်ဖက်တည်းနေပြဿနာဖြစ်ပြီးသူ့ဘက်ကိုယ့်ဘက်ဆိုတဲ့စကားလုံးလေးကိုနားလည်ရင်အဲ့ဒါစိဏကဝိလို့ခေါ်သည်သုဒ္ဓကဝိရဲ့စိဏကဝိရဲ့အထကဝိရဲ့အထကဝိဆိုတာကြတော့အကျိုးရှိတယ်မရှိဘူးသိတာဒီပညာရှိရဲ့အသိဉာဏ်ကြတော့ဖက်ကနေဆိုဒါလေးလုပ်ရင်အကျိုးရှိမယ်ဒါလေးလုပ်ရင်အကျိုးမရှိဘူးဒီလိုထိုင်ရင်အကျိုးရှိမယ်ဒီလိုထိုင်ရင်အကျိုးမရှိဘူးဒီလိုရရင်အကျိုးရှိမယ်ဒီလိုရရင်အကျိုးမရှိဘူးကိုလုံးမဲ့ကြိုင်မဲ့ပြောမဲ့ဆိုမဲ့ဟန်ကိုအကျိုးရှိမရှိသိတာအဲ့ဒါအထကဝိနောက်တစ်ခုကျတော့ပฏิဘာနာကဝိပฏิဘာနာကဝိဆိုတာကစောစောကပြောခဲ့တာတွေအကုန်လုံးပြန်ကောင်းရင်အကြအမြင်ဘ ഹു တုတ္တအတွေ့အကြုံတွေလည်းရှိတယ်စဉ်းစားတဲ့ဉာဏ်လေးလည်းရှိလာပြီနောက်ဆုံးအကျိုးရှိမရှိလဲသိလာပြီတဲ့ပฏิဘာနာဆိုတာအထက်ကရာဆရာမြတ်ကြီးလည်းဖွင့်တယ်တိကဆရာမြတ်ကြီးလည်းဖွင့်တယ်နှစ်မျိုးကိုတစ်ပြိုင်တည်းပြောပြမယ်မြင်လိုက်ရတာနဲ့ဖြတ်ကနေဆိုကိုဉာဏ်မှာပေါ်သည်မြင်လိုက်ရတာနဲ့ဖြတ်ကနေဆိုကိုဉာဏ်မှာပေါ်သည်ကြုံလိုက်ရရင်ငါဘယ်လိုလုပ်ပေးရမလဲအဲ့ဒါဖြတ်ကနေပေါ်တာပฏิဘာနာနောက်တစ်မျိုးပြောလို့ရှိရင်မြင်လိုက်ရတာကိုပုံတူကူးချနိုင်သည်ဘယ်လိုကူးချနိုင်လဲပုံတူကူးချနိုင်တယ်ဒါအနုပညာသမားတွေဆိုပို့သိတယ်ပฏิဘာနာညာပฏิဘာနာကဝိဆိုတာတခုခုကိုအာယုံပြုတ်ပြီးတော့ဒီသရုပ်ဆောင်ရမယ်ဆိုရင်ဒီလူနေရာကိုဝင်စားလိုက်ပြီးတော့အဲ့ဒီစိတ်မျိုးပုံတူကူးလိုက်တာမျိုးအဲ့ဒီမျက်နှာမျိုးပုံတူကူးလိုက်တာမျိုးအဲ့ဒီအမူအရာမျိုးပုံတူကူးနိုင်တာမျိုးကိုပฏิဘာနာကဝိလို့ခေါ်တယ်ဖြတ်ကနေကြုံတိုင်းမှာစကားတိုင်းမှာအမူအရာတိုင်းမှာကိုတွေးခဲ့ကြုံခဲ့တာတွေကိုဖြတ်ကနေသရုပ်ဆောင်နိုင်ရင်ပုံဖော်နိုင်ရင်ပฏิဘာနာကဝိလို့ခေါ်သည်ဗန္ဒန္တနံသီလန္တနံသုဒ္ဓတနံစာဂတနံပညာတနံတကင်ကုံချက်ပေးတဲ့အမေဆိုရင်၅မျိုးတန်သမီးတွေကိုတရားရှိအောင်ပေးပါတန်သမီးတွေကိုသီလတရားရှိအောင်ပေးပါတန်သမီးတွေကိုဘ ഹു တုတ္တတရားရှိအောင်ပေးပါတရားပြီးတော့ယုံကြည်မှုပြီးတော့ပဲကိုယုံကြည်တယ်သီလပြီးတော့သူများကယုံကြည်တယ်ဘ ഹു တုတ္တပြီးတော့သူများကအာကိုးတယ်နောက်တစ်မျိုးစာကဒဏံစွန့်ကြဲပေးကံလူဒန်းနဲ့အကျင့်အမွေလေးပေးပါဒါမြင်လူဒန်းတော့ဘာအကျိုးရှိလဲဆိုသူများချစ်တယ်သူများဘာလုပ်လဲချစ်တယ်ကစီနေတဲ့သူလူမုန်းနေဟိကစီနေတဲ့သူလူမုန်းနေပေးနေကျွေးနေလူဒန်းနေတဲ့သူကဘာလုပ်လဲချစ်တယ်တဲ့ပြရစေးဆိုတာဒါနစာကပဲတနည်းပြောပါဆိုရင်စာကဆိုတာစွန့်ကြဲပေးကံလူဒန်းတယ်လို့ကူညီတာကိုလည်းခေါ်သည်အစားတော့မရှိတဲ့သူကိုအစားတော့ကူညီသည်အသုံးဆောင်မရှိတဲ့သူကိုအသုံးဆောင်ကူညီသည်အသိဉာဏ်နေတဲ့သူကိုအသိဉာဏ်ကူညီသည်ကူညီတဲ့အခါမှာအစားတော့ကူညီသည်ကိုယ်မှာအစားတော့ရှိမှရမှာကိုယ်အစားတော့ရှိရင်အစားတော့မရှိတဲ့သူကိုကူညီသည်ကိုယ်အသုံးဆောင်ရှိရင်အသုံးဆောင်မရှိတဲ့သူကိုကူညီသည်ကိုယ်အသိဉာဏ်ရှိရင်အသိဉာဏ်မရှိတဲ့သူကိုကူညီသည်စာကစွန့်ကြဲပေးကံလူတန်းကူညီတဲ့တက်ကလေးကိုမှရှိရင်လူချင်းနဲ့ကူညီချင်းနဲ့စိတ်သာရှိနေရင်လူစရာတွေပေါ်လာတယ်လူစရာတွေဘာဖြစ်လာလဲပေါ်လာအဲ့ဒီစွန့်ကြဲပေးကံလူတန်းနဲ့စိတ်ဟိုမှာကတော့ပါဠိတော်ကြီးကတော့လက်ဖြန့်ထားတယ်လက်ဘာလုပ်ထားလဲကိုရှိတဲ့ပစ္စည်းလက်ဝဲပေါ်တင်ဖြန့်ထားတော့ယူခြင်းနဲ့လူယူခြင်းတိုင်းယူလို့ရတယ်တဲ့အရာဒီထောင်လူတို့ပေါင်းမှနေပေမဲ့လို့ပယတ္တပန္တိမိမိလက်ကလေးကိုဘာလုပ်ထားမှာ
ဖြန့်ထားသလိုမျိုးလူကျင်နာယူမျိုးဆိုပေးနေရတယ်တဲ့အဲ့ဒီစိတ်ဓာတ်မျိုးကဇာကစွန့်ကြဲပေးကံလူတန်းသည်အဲ့ဒီအမွေများမိဘဆရာသမားစီကကိုရခဲ့ရင်ကိုကိုအများကချစ်တယ်ကိုကိုအများကချစ်တယ်ကိုလည်းယုံတယ်ကွယ်သူများကလည်းယုံတယ်ကွယ်ကိုသူများကလည်းအားကိုးတယ်ကွယ်ကိုသူများကလည်းချစ်တယ်ဆိုမှတော့ကိုဘဝကိုမကျင့်နိုင်ရဘူးလားကျင့်နိုင်ရလားကိုဘဝကိုကျင့်နိုင်ခြင်းအဲ့ဒါတွေရအောင်လို့စွန့်ကြဲပြီးကလူတန်းရတယ်။အိုးတရားနာတဲ့သူတွေကွယ်ယဟန်တန်ကဆုံးနေပါလေကပ်ဘူးလားဆုံးကပ်ဘူးလား5ပါးလား10ပါးလားအပါ100လား1000လား5ပါး10ပါးအပါ20ဘယ်နှပါးကပ်ဘူးလဲ5ပါးအပါ20လောက်ကပ်ပါလားအဆင်ပြေမလား5ပါးရဲ့ကတ်တယ်ဆိုတာအိမ်ကျယ်လို့လားကျင်းလို့လားဟမ်အိမ်ကျယ်လို့လားကျင်းလို့လားဟောအေးဘောအိမ်ကျင်းတော့လေဘယ်နှပါးပဲကတ်မှာ5ပါးပဲကတ်မှာ5ပါးကတ်ချင်စိတ်ကြောင့်အိမ်ကျင်းတာလားအိမ်ကျင်းလို့5ပါးပဲကတ်တာလားဟမ်ကတိချစဉ်းစား5ပါးကတ်ချင်လို့အိမ်ကျင်းတာလားအိမ်ကျင်းလို့5ပါးကတ်ရတာလားဟင်ဘယ်လိုဖြေမှာတပည့်တော်တို့အိမ်ကျင်းလို့5ပါးကတ်ရတာဗျာအိမ်ကျင်းလို့5ပါးကတ်ရတာပါဗျာမပြောနဲ့5ပါးကတ်ချင်လို့ကို5ပါးဆက်နဲ့အိမ်မှာပဲနေရတာတချို့များအပန်းတရားဆုံးကတ်ချင်တာတစ်ထက်သေးနဲ့ကိုအပန်းတရားကျွေးလို့ရတဲ့အိမ်နဲ့နေရသည်ဟုတ်လားစာကစွန့်ကြဲပြီးကလူတန်းနေဆိုတာအဲ့ဒါပဲဆုံးကတ်ချင်တာဘယ်နှပါးကတ်မလဲအမေအပန်းတရားအိမ်ကြီးရတယ်ဆိုလို့အပန်းတရားတွေမြန်တာအပန်းတရားကတ်ချင်စိတ်မွေးရင်အပန်းတရားဆန်းတဲ့အိမ်ရသည်10ပါးကတ်ချင်တဲ့စိတ်မွေးရင်10ပါးဆန်းတဲ့အိမ်ရသည်5ပါးကတ်ချင်စိတ်မွေးရင်5ပါးဆန်းတဲ့အိမ်ရသည်တချို့များတပါးဆန်းတဲ့အိမ်လေးပဲတပါးပဲကတ်ချင်ရင်နိုးစီဘူးမတရအိမ်ကိုယ်စိတ်ပေါ်မူတည်သွားတာနော်ကိုယ်စိတ်ပေါ်မူတည်သွားတာစာကစွန့်ကြဲပြီးကံကိုဘလောက်ထိစွန့်ကြဲပြီးကံနိုင်တယ်လေအိုးသူတော်ကောင်းတို့အများချစ်ခင်နှစ်သက်တယ်ဆိုတာဘာလို့လို့စွန့်ကြဲပြီးကံနေလို့ပြီးကံလူတန်းနေလို့အဲ့ဒါကြောင့်မို့ကိုဘဝကိုကြည်နဲ့မိပါတယ်ဆိုတာဒီဟေးတရားတရားရှိလို့ကိုယုံရင်သီလတရားရှိလို့အများကကိုယုံရင်ဘဟုတုတ္တရှိလို့အများကကိုအားကိုးရင်စာကစွန့်ကြဲပေးကလူတန်းနေလို့များအများကကိုချစ်နေရင်ကိုဘဝကြီးအရာတော်လိုက်တာကိုဘဝကိုကြည်နှံ့နေတာပေါ့ဟုတ်လားကိုဘဝကိုကြည်နှံ့ခြင်းဘယ်နှမျိုးရှိအောင်လုပ်ရမလဲတတ္တသီလသုဒ္ဓစာကပညာသူတော်ကောင်းဥစ္စာ9ပါးဆိုရင်တော့ဟိရိဩတ္တပါထက်သူတော်ကောင်းဥစ္စာ5ပါးဆိုရင်တော့ဒီ5ပါးပဲတရားတရားရှိရသည်သီလတရားရှိရသည်ဘုဒ္ဓတရားရှိရသည်စံဃတရားရှိရသည်ပညာတရားရှိရသည်ဒီပညာကတော့အရိယာတွေရဲ့အရိယာတွေနဲ့ဥစ္စာပစ္စည်းဆိုရင်တော့အရိယာမဉ္ဇဉ်ဖွဉ္ဇဉ်ရပြီဥဒိယထဂါမိနီအမြဲတမ်းပညာဉာဏ်ဆိုတာတိုးတက်နေအောင်ကူညီနေတယ်ပညာဉာဏ်ဆိုတာမိမိကိုယ်ကိုတိုးတက်နေအောင်ကူညီနေတယ်တဲ့အဲ့လိုတိုးတက်နေအောင်ကူညီနေတာဘယ်သူကကူညီတာလဲဆိုရင်ပညာဉာဏ်ကကူညီတာအဲ့ဒီပညာဉာဏ်လိုချင်ရင်ဘာစိတ်ကလေးမွေးရမလဲဆိုတော့တိုးတက်ခြင်းစိတ်ကလေးပဲမွေးပေးရတယ်တိုးတက်ခြင်းစိတ်မွေးတယ်တိုးတက်ခြင်းစိတ်မွေးတယ်တိုးတက်ခြင်းစိတ်မွေးလို့တိုးတက်အောင်လုပ်ပေးတာဘယ်သူလဲပညာဉာဏ်တိုးတက်ခြင်းလို့တိုးတက်အောင်လုပ်ပေးတာပညာဉာဏ်ဖြစ်တယ်လို့တကယ်တမ်းကြတော့အများပြောတဲ့စကားကိုကန့်ကွက်တယ်လို့ဖြစ်ရင်တော့လေအများနဲ့ရန်ဖြစ်ရမလို့ဖြစ်နေជីវတုတ်တဲ့အောင်မြင်တယ်ဆိုတာကြိုးစားလို့လားမကြိုးစားလို့လားကြိုးစားလို့လားမကြိုးစားလို့လားအေးကြိုးစားလို့ကြိုးစားရင်ဖယားတော်ဖြစ်သေးတယ်လို့လူကြီးသူမတွေဆုံးမှာជីវလို့အောင်မြင်တိုးတက်လာရင်အောင်မြင်တိုးတက်မှုကိုထိမ့်ဖို့မလိုဘူးလားအောင်မြင်တိုးတက်မှုကိုထိမ့်ဖို့မလိုဘူးလားတချို့အမြင့်တက်သွားလို့ထိတ်ဆုံးရောက်ပြုတ်ကြတာတွေအများကြီးအရေးကြီးတာကကြိုးစားလို့အောင်မြင်တယ်လို့
အောင်မြင်ပြီးရင်လေနေတတ်ထိုင်တတ်တဲ့ပညာလိုသည်ဘာပညာနေတတ်ထိုင်တတ်တဲ့ပညာဘသူဘာပြောသူများလေတိုက်တိုင်းမယိမ့်နဲ့ဘာပညာအရေးကြီးနေတတ်ထိုင်တတ်တဲ့ပညာအရေးကြီးတဲ့ជីវတိုးတက်အောင်မြင်ပြီးမဆုံးရှုံးအောင်မကြအောင်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်ကြိုးစားရတဲ့နေတတ်ထိုင်တတ်တဲ့ဘယ်ဟာအရေးကြီးမဲဒီဘုန်းကြီးနဲ့တွေ့မှနေတတ်ထိုင်တတ်တာအရေးကြီးတယ်နှုတ်မရင်သူတို့ကဘာပဲအရေးကြီးနေကြိုးစားဖို့အရေးကြီးတယ်ကြိုးစားဖို့အရေးကြီးတယ်မိဘကလည်းသာသမီကြိုးစားခိုင်းဆရာကလည်းသာသမီကြိုးစားခိုင်းအိုးဘေးလူတွေကလည်းသာသမီကြိုးစားခိုင်းအဲ့လိုကြိုးစားခိုင်းရင်လည်းကိုယ်ပဲသာသမီတွေကမကြိုးစားပဲရွဲ့ကိုဘာအရေးကြီးတာလဲနေတတ်ထိုင်တတ်ဖို့အရေးကြီးတာလောကမှာအရေးကြီးဆုံးတရားပြောပါဆိုရင်နေတတ်ထိုင်တတ်တာနေတတ်ထိုင်တတ်တာကိုပန်လိလို့ပြောလိုက်ရင်ပညာပဲနေတတ်ထိုင်တတ်တာဒီပညာပဲကိုနေတတ်ထိုင်တတ်ရင်ပြဿနာလာအောင်မလားပြဿနာဆိုတာရှိကိုမရှိတော့ဘူးအဲ့ဒီနေတတ်ထိုင်တတ်တဲ့အသိဉာဏ်ပညာအလောက်ထိတန်ဖိုးကြီးပါတယ်ကိုဘဝကိုရှင်းနေမိပါတယ်ကိုဘဝကိုအခုဒီလူဘွေကြီးကျင်းပရတာမကျင်းနိုင်ဘူးလားဘာလို့ကျင်းနေတာလဲလို့အရင်စစ်လိုက်တော့ပတ်စံရှိတော့လားပတ်စံရှိပြီးမကျင်းတဲ့သူတွေတပုံကြီးအသုံးဆောင်ချမ်းသာလို့လားဒါလည်းအဓိကမဟုတ်ဘူးဒါကဟင်းစားတွေပဲငွေတွေကဟင်းစားအသုံးဆောင်တွေကဟင်းစားချွေရံပရိသတ်တွေကဟင်းစားနာမည်ကြီးတာကဟင်းစားတွေပဲနောက်ဆုံးဟေးအပေါ်ရန်လူချမ်းသာဆိုတာတွေကလည်းဟင်းစားတွေပဲတဲ့တကယ်တမ်းကြတော့ဘာရဖို့အရေးကြီးတာကွန်ချက်ရဖို့အရေးကြီးတာတဲ့ကွန်ချက်ကလေးပေးခဲ့ပါတယ်ဘယ်နဲ့နေရလဲ9နေရကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေဘယ်နှမျိုးတတ္တသီလသုဒ္ဓဆာကပညာပဲဒါကတော့လူတိုင်းနှုတ်ရပြီးသားမလို့မြန်မာလူလေးတော့ပြိုင်လူဆိုကြည့်အောင်ကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေဘယ်နှမျိုးကပြိုင်လူဆိုမယ်ကိုယုံကြည်ပါသူများယုံကြည်အောင်နေပါသူများအားကိုးအောင်နေပါသူများချစ်အောင်နေပါနေတတ်ထိုင်တတ်ပါစေကိုချက်ပေးလိုက်ပြီနော်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်နော်နေတတ်ထိုင်တတ်ဖို့အရေးကြီးတယ်အဲ့ဒီ5ချက်ရသွားရင်ကိုရင်မှာလွယ်ထားတဲ့သားသမီးလေကိုအမွေမပေးဘူးလားပေးပြီးသားဖြစ်သွားတယ်ဒီပွဲကြီးကျင်းပတာဒီဝမ်းကြတိုက်တဲ့ကငံမီလေးဘုံကန်ကြည့်လို့တွေ့ချင်းပြောလိုက်တာဒီလိုပွဲကြီးကျင်းပတယ်ဆိုတာဒီသားဒီမီးကဘလို့ဘုံကန်ကြည့်တော့အဲ့တော့မိဘတွေကသားစီမြေးဆက်ဒီအမွေတွေပေးရင်ကိုမိသားစုဆုပ်ယုပ်เสียအကြောင်းမရှိဘူးတိုးတက်မှာပဲဟုတ်လားအမွေမပေးရဘူးလားပေးရမှာလားမိဘကသားသမီးကိုအမွေပေးတယ်လို့လူကြီးတွေကလည်းလူငယ်တွေကိုဆရာတွေကလည်းတပည့်တွေကိုခေါင်းဆောင်တွေကလည်းနောက်လိုက်တွေကိုကိုယ်အမွေကောင်းတွေပါလုပ်ခဲ့ရမှာလေပေးခဲ့ရမှာတဲ့ပြီးရောမနေပါနဲ့ဖခင်ရဲ့တာဝန်ကြီးတယ်လို့မိခင်ရဲ့တာဝန်လည်းကြီးတယ်လူကြီးဆိုတာရဲ့တာဝန်လည်းကြီးတယ်ဆရာဆိုတဲ့တာဝန်လည်းကြီးတယ်ခေါင်းဆောင်ဆိုတဲ့တာဝန်လည်းကြီးတယ်မိမိတို့ကအဲ့ဒီအမွေတွေကိုယ်တိုင်ရှိပြီးတော့သားစဉ်မြေးဆက်ပေးနေပါလားကိုကြည့်နေပါလားဝမ်းကြတိုက်ကလေးကဒီအဖေဒီအမေစီကအမွေတွေပါလုံနေတာလေယူနေတာဒီအမေအဖေကတန်သမီးကိုဘဝကိုကြည်နှံ့အောင်နေပြီးတော့နေတတ်ထိုင်တဲ့ဖြစ်သားစဉ်မြေးဆက်ကိုဘဝကိုကျင့်နေမိပါတယ်ဆိုတာမျိုးအဖြစ်မျိုးဖြစ်အောင်လုပ်သွားရင်မိသားစုတစ်ခုစီလဲနောင်ရေးအေးပြီဆွေမျိုးစုတစ်ခုစီလဲနောင်ရေးအေးပြီရက်ွက်တိုင်းမျိုးတိုင်းတနိုင်ငံလုံးအမွေကောင်းတွေများလက်ဆင့်ကမ်းသွားရင်ကိုဘဝကျင့်နေမိပါတယ်တဲ့ကိုဘဝကိုမကျင့်တဲ့သူများတဲ့အထဲကနေကိုဘဝကိုကျင့်တဲ့သူဖြစ်အောင်ကြိုးစားပါများကြိုးစားစေဟာမလိုပါဘူးဘယ်နှမျိုးဒ
ဒီငါးမျိုးကိုရရှိအောင်ကြိုးစားနိုင်သဖြင့်ကိုယ်လည်းကိုယ်ဘဝကိုကြည်နပ်ကိုယ်သားသမီးတွေလည်းသူတို့ဘဝသူတို့ကြည်နပ်ပြီးသားစီမြည်ဆိုင်ဘလောက်ပြောစရာကောင်းလိုက်သလဲလို့ဓမ္မဒါနတရားအလူဟာဒီအသည့်တွေရသွားပြီးတော့ဒီအသည့်တိုင်းကျင့်ကြံကြိုးကုပ်အားထုတ်ရင်အလုံးအကျိုးကြီးသွားတယ်ဒီအသည့်တရားနဲ့သာပြုတ်ပြောသွားကြံသွားရင်ပြုသမျှကုသိုလ်ပြောသမျှကုသိုလ်စိတ်ကူးသမျှကုသိုလ်တွေဖြစ်ကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးနိဗ္ဗာန်တိုင်ထိစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း